ထိုင်းရောက်အထောက်ထားမဲ့မြန်မာတွေအတွက်သတင်းကောင်းထိုင်းနိုင်ငံရောက်အထောက်ထားမဲ့မြန်မာနိုင်ငံသားတွေမိသူမျိုးဝါဖြစ်တယ်ဆိုတဲ့တသက်ခံလက်မှတ်စီအိုင်စာအုပ်ပျောက်ဆုံးနဲ့မြန်မာအလုပ်သမားတွေအနေနဲ့ PG စာအုပ်လျှောက်ထားနိုင်ပြီပဲဖြစ်ပါတယ်စီအိုင်စာအုပ်ပျောက်ဆုံးတဲ့မြန်မာနိုင်ငံသားတွေအနေနဲ့အထောက်အထားဆောင်ရွက်စတမ်းတွေယူပြီးတော့အခုနိုဝင်ဘာ14ရက်နေ့ကစပြီးတာမန်မြန်မာနိုင်ငံကူးလက်မှတ် PG စာအုပ်ကိုနိုဝင်ဘာလ14ရက်မှစတင်ကရှောက်ထားနိုင်ပြီဖြစ်တယ်လို့ဗန်ကောက်မှာရှိတဲ့စစ်ကောင်စီရဲ့တန်ယုံကပြောပါတယ်။အဲ့ဒီစီအိုင်စာအုပ်ရှောက်ထားရမှာစီအိုင်စာအုပ်မိတ်တူထိုင်းနိုင်ငံမှာရှိတဲ့တပ်ဆိုင်ရာနယ်မြေရဲစခန်းကစီအိုင်စာအုပ်ပျောက်ဆုံးကြောင်းထောက်ခံစာနဲ့အဲ့ဒီထောက်ခံစာကိုအင်္ဂလိပ်ဘာသာသို့နိုထရီပြန်ဆိုချက်တို့အပြင်ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံမှစီအိုင်စာအုပ်ပျောက်ဆုံးကြောင်းထောက်ခံစာမူရင်းဝေါ်ပါမဲ့နိုင်ငံသားစစ်စီရေးကတ်မူရင်းအိန်အောင်စုစင်းမိတ်တူတို့ယူဆောင်ပြီးထိုင်းနိုင်ငံမဟာချိုင်မြို့မှာရှိတဲ့ပါမန်မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးဌာနစိတ်ယာယီအချက်အလက်ကောက်ယူရေးစင်တာသို့တွားရောက်လျှောက်ထားနိုင်ပြီပဲဖြစ်ပါတယ်ဒါအပြင်ထိုင်းရောက်မြန်မာနိုင်ငံသားတွေအနေနဲ့နိုင်ငံကူးလက်မှတ်တွေမပြောက်စေရေးကုံဆုံးရက်ကြော်လွန်မဖြစ်စေရေးမပြည့်စည်ရေးတို့ကိုသတိပြုရန်လိုအပ်တယ်လို့လည်းတန်ယုံကပြောပါရီနိုင်ငံကူးလက်မှတ်ကိုကင်ဆောင်ထားတဲ့ MOU မြန်မာလုပ်သားတွေအနေနဲ့ဆင်လွတ်တဲ့နိုင်ငံမြန်မာနဲ့လက်ခံတဲ့နိုင်ငံထိုင်းတို့ရဲ့တပ်ဆိုင်ရာလူဝင်မှုကြီးကြပ်ရေးလှုပ်ထုံးလုပ်ကြီးတွေနဲ့အညီနေထိုင်အလုပ်လုပ်ကိုင်နိုင်ခြင်းလက်ခံရနိုင်ငံထိုင်းရဲ့သတ်မှတ်ဥပဒေပြဋ္ဌာန်းချက်ပါအကျိုးခံစားခွင့်နဲ့ရပိုင်ခွင့်တွေကိုပြည့်ဝစွာရရှိခြင်းတရားဝင်ကာဝယ်စောင့်ရှောက်မှုများရရှိခြင်းတို့ကြောင့်လုံခြုံမှုရရှိနိုင်တယ်လို့ဘန်ကောက်ရှိစစ်ကောင်စီတန်ယုံကပြောထားပါသည်။နိုင်ငံကူးလက်မှတ်ကင်ဆောင်တဲ့ MOU လုပ်သားတွေအနေနဲ့ဗန်စင်းဖွင့်လှစ်နိုင်ခြင်းအပြင်ကျန်းမာရေးအာမခံနဲ့လူမှုဖူလုံရေးအာမခံတို့ထားရှိနိုင်တာကြောင့်ကာယကံရှင်လုပ်သားတွေသာမကမိသားစုဝင်တွေအတွက်ပါကျန်းမာရေးစောင့်ရှောက်ခံယူခွင့်မိဘနဲ့အတူနေကျောင်းနေအရွယ်ကလေးတွေအတွက်ပညာသင်ကြားခွင့်စတဲ့အခြေခံအခွင့်အရေးတွေရရှိခံစားနိုင်မယ်လို့ဆိုပါတယ်။ထိုင်းရောက်မြန်မာလူသားတွေလုပ်ငန်းခွင်အတွင်းထိခိုက်ဒဏ်ရာရရှိတာပဲဖြစ်ဖြစ်သေဆုံးတာပဲဖြစ်ဖြစ်သူတို့ရဲ့မိသားစုဝင်တွေအနေနဲ့သတ်မှတ်ဥပဒေနဲ့အညီရော့ကြီးနစ်နာကြီးတို့ခံစားခွင့်ရရှိနိုင်တယ်လို့ပြောပါတယ်။ဒါအပြင်ထိုင်းနိုင်ငံကိုသွားမယ့်မြန်မာလူသားတွေအနေနဲ့လူကုန်ကူးခံရတာပြည်နယ်ဒဏ်ခံရတာနဲ့လက်ခံနိုင်ငံအတွင်းတဘာဝဘီအန်ရဲ့ကြောက်ရွံ့ခြင်းစတဲ့မမျှော်လင့်တဲ့အခြေအနေကြုံတွေ့ရသူတွေကိုသက်ဆိုင်ရာမြန်မာတန်ယုံကောင်စစ်ဝင်ချုပ်ယုံကနေပြီးတော့နေရက်တို့ပြန်လည်ပို့ဆောင်ရန်အတွက်ဆောင်ရွက်ပေးတဲ့အခါမှာလည်းတက်တန်းရှိတဲ့နိုင်ငံကူးလက်မှတ်တွေကင်ဆောင်ထားမှသာလျှင်အချိန်ယူဆောင်ရွက်ရတဲ့နိုင်ငံသားစစ်စီရေးလုပ်ငန်းစဉ်ကိုဆောင်ရွက်ဖို့မလိုအပ်ဘဲအချိန်တို့အတွင်းကာကွယ်စောင့်ရှောက်မှုတွေပေးအပ်နိုင်ပြီးကယ်ဆယ်ရေးအစီအစဉ်တွေဆက်လက်ဆောင်ရွက်နိုင်တယ်လို့ပြောကြားထားတာပါအခုလက်ရှိမှာနိုင်ငံကူးလက်မှတ်ပျောက်ဆုံးသွားပါကပြည်ပနိုင်ငံတွေရှိမြန်မာတန်ယုံမြန်မာကောင်စစ်ဝင်ချုပ်ယုံတွေအနေနဲ့ချက်ချင်းပြန်လည်ထုတ်ပေးလို့မရတာကြောင့်ပြည်ထရေးဝန်ကြီးဌာနနိုင်ငံကူးလက်မှတ်ထုတ်ပေးရေးအဖွဲ့ကိုအမှုရဲပြန်လည်ပေးပို့ရပြီးပြန်လည်ထုတ်ပေးဖို့ခွင့်ပြုချက်ရရှိမှသာထုတ်ပေးခွင့်ရှိတာကြောင့်ပျက်စီးပျောက်ဆုံးသူများပြားသဖြင့်စစ်စစ်ချိန်ကာလပို့ကြမယ်လို့လည်းပြောကြားထားတာပါထိုင်းနိုင်ငံအလုံသမားဝင်ကြီးဌာနဝင်ကြီးနဲ့စစ်ကောင်စီအလုံသမားဝင်ကြီးဦးမျက်နှောင်တို့ပြီးခဲ့တဲ့ရက်ပိုင်းကတွေ့ဆုံကထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းလုပ်သားတွေနဲ့ပတ်သက်ပြီးနှစ်နိုင်ငံအလုံသမားရေးရာပူးပေါင်းဆောင်ရွက်ခြင်းဆိုင်ရာနားလည်မှုစာချုပ်လား MOU တက်တန်းတိုးလက်မှတ်ထိုးရေးကိစ္စရပ်တွေ MOU လူသစ်ဆေးလွှတ်ခြင်းနဲ့ MOU ယူတန်းစနစ်နဲ့လူဟောင်းပြန်လည်ဆေးလွှတ်ခြင်းတွေအတွက်ဆွေးနွေးခဲ့တယ်လို့စစ်ကောင်စီအလုံသမားဝင်ကြီးဌာနကပြောကြားထားပါတယ်ထိုင်းနိုင်ငံမှာမြန်မာရွှေပြောင်းလုပ်သားတွေယာယီနေထိုင်အလုပ်လုပ်ကင်ခွင့်အတွက်အမြင့်ဆင်းတင်သွင်းထားတဲ့အလုပ်သမားတွေကိုပန်းရောင်ကတ်ထုတ်ပေးနိုင်ရေးနဲ့အထောက်ထားမဲ့မြန်မာအလုပ်သမားတွေကိုတော့ Certificate of Identity CI ဖြင့်တရားဝင်နေထိုင်အလုပ်လုပ်ကင်ခွင့်ရရှိစေရေးဆွေးနွေးခဲ့တယ်လို့ပြောကြားထားတာပါအခုလက်ရှိထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာအလုပ်သမားတွေအနေနဲ့အကြောင်းမျိုးမျိုးကြောင့် PJ CI စာအုပ်နဲ့မြန်မာနိုင်ငံကိုပြန်လာပြီးတော့ထိုင်းကိုပြန်ဝင်မယ်ဆိုရင်စာအုပ်တက်တန်းအနည်းဆုံး6လကျန်ရှိမှသာမြန်မာဘက်ကဝင်ခွင့်ပြုထားတယ်လို့လည်းထိုင်းရောက်မြန်မာအတိုင်းဝိုင်းကပြောကြားထားပါတယ်။ထိုင်းရောက်မြန်မာအလုပ်သမားတွေအနေနဲ့တစုံတရာအကြောင်းကိစ္စရှိလို့ရှိရင် BJ CI စာအုပ်နဲ့မြန်မာပြည်ကိုပြန်လာတဲ့အခါအဝင်မှာဘာမှပြဿနာမရှိပေမဲ့ထိုင်းကိုပြန်တက်မယ်ဆိုရင်တော့ OWIC ကတ်နဲ့သူတို့ကင်ဆောင်ထားတဲ့စာအုပ်တက်တန်းအနည်းဆုံး6လရှိမှမြန်မာဘက်ကဝင်ခွင့်ပြုတာလို့မြောက်ရီမဲဆောက်ချစ်ကြည်ရေးအမှတ်1တံတားမှာတာဝန်ထမ်းဆောင်နေတဲ့လဘကဝန်ထမ်းတဦးကမီဒီယာကိုပြောကြားထားပါတယ်။အလုပ်သမားတွေကင်ဆောင်တဲ့ BJ CI စာအုပ်နဲ့မြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာတဲ့အချိန်မှာစာအုပ်တက်တန်းရှိုံဖြင့်ဝင်ရောက်ခွင့်ပြုပြီးတန်တက်တက်မှတ်ထားတာမရှိပေမဲ့မြန်မာနိုင်ငံမှာအလုပ်ကိစ္စပြီးလို့ထိုင်းနိုင်ငံကိုပြန်လည်ဝင်ရောက်ချိန်မှာတော့ OWIC ကတ်နဲ့မိမိတို့ကင်ဆောင်ထားတဲ့နိုင်ငံကူးလက်မှတ် BJ CI စာအုပ်တက်တန်း6လကျန်ရှိမှသာပြန်လည်ဝင်ရောက်ခွင့်ပြုတာလို့ဆိုပါတယ်။ဒါကြောင့်လက်ရှိမှာထိုင်းကနေအကြောင်းမျိုးမျိုးနဲ့မြန်မာနိုင်ငံကိုပြန်လည်ဝင်ရောက်ကြမဲ့အလုပ်သမားတွေအနေနဲ့စစ်ကောင်စီရဲ့အလုပ်သမားဝင်ကြီးဌာနကထုတ်ပေးထားတဲ့ OWIC ကတ်နဲ့မိမိတို့ကင်ဆောင်ထားတဲ့ PJCI စာအုပ်မှာအနည်းဆုံးစာအုပ်တက်တန်း6လကျန်ရှိခြင်းရှိမရှိစစ်ဆေးပြီးမှသာပြန်လည်ဝင်ရောက်ကြဖို့ထိုင်းရောက်မြန်မာအတိုင်းဝိုင်းကတတိပေးတိုက်တွန်းထားပါတယ်။